ကဘာကြီးကိုလူတွေရောပေါ်ပေါ်တင်တင်ဒုက္ခပေးနေတဲ့အရာရှိတယ်။အဲ့အရာကိုလူတိုင်းလည်းသိတယ်။လူတိုင်းကလည်းသုံးဆွဲနေတယ်။အဲ့ဒါကတော့နေရာတိုင်းမှာတွေ့ရတဲ့ plastic ပါပဲ။ဒီနေ့ပြောရမယ့် plastic ဆိုတာကတော့အဲ့လိုမျိုးကျွန်တော်တို့အပြင်မှာတွေ့ရတဲ့နေ့စဉ်အသုံးဆောင်တဲ့ plastic တော့မဟုတ်ဘူး။ဒီကျွန်တော်တို့သွေးရင်းခန္ဓာကိုယ်ထဲမှာတွေ့ရတဲ့ micro plastic ပါ။အဲ့တော့ micro plastic တွေဆိုတာဘာလဲ။ micro plastic တွေဆိုတာအရန်ဟိုမှာသေးငယ်ပြီးတော့ကျွန်တော်တို့မျက်လုံးနဲ့မြင်ဖို့တော့အောင်မဖြစ်နိုင်အောင်တဲ့ plastic တွေကိုပြောတာပါ plastic အမှုန်သေးသေးလေးတွေပေါ့သူ့ရဲ့အရွယ်စားကဘယ်လောက်ထိရှိလဲဆိုရင်1 micron သပင်ရဲ့အထူကတော့100 micron သူ့ရဲ့ဟာက1 micron ဆိုတော့ဘယ်လောက်တောင်သေးမလဲတွေးကြည့်လို့ရပါတယ်သပင်ထက်တောင်အစ100လောက်ပိုပြီးသေးတယ်လို့ပြောလို့ရတာပေါ့သပင်ရဲ့အထူထက်တောင်ပြီးရင်သူကအများကြီးလည်းရှိတယ်ဥမာ micro ပြီးရင် nano အဲ့ nano plastic တွေဆိုတယ်အရန်ကိုသေးလွန်းလို့သူတို့ဟာတွေကဘယ်လောက်ထိတောင်သွားနိုင်လဲဆိုရင် 0.1 micron ထိတောင်သွားနိုင်ပါတယ် 0.1 micro ဆိုရင်ခုနက micro plastic ထက်တောင်10စားအစား100လောက်ပိုပြီးသေးတဲ့သဘောမျိုးပါပဲ okay အဲ့ဆိုရင်ဒီအရန်သေးတဲ့ micro plastic တွေကတို့ရဲ့ခန္ဓာကိုယ်တွေသွေးတွေထဲမှာဘယ်လိုလုပ်ပြီးရှိနေရလဲအဓိကဝင်ရောက်တဲ့နေရာတော့သူတို့၃မျိုးရှိတယ်ပထမနည်းကတော့ကျွန်တော်တို့စားတာတောက်တာတွေကနေဝင်ရောက်တာပေါ့ဥမာခုခေတ်မှာအားလုံးလည်းသိတဲ့အတိုင်းပဲဒီအပြင်ဝင်သွားရင်ရေဘူးကိုတောက်လိုက်မယ် plastic အမှားတင်ဝင်ပြီကျွန်တော်တို့တခုဝယ်စားမယ်ဆိုရင်လည်းအပူတွေစီကြောသားတွေဆိုရင်လည်းထည့်ပြီးရင်ပါလေ plastic ဘာကိုပဲလှုပ်ခုခေတ်မှာ plastic ကိုပဲထည့်ပေးတာများနေတယ်အဲဒါကြောင့်ကျွန်တော်တို့ရဲ့ခုခေတ်လူတွေရဲ့ခန္ဓာကိုယ်ထဲမှာက micro plastic တွေအများများလာတာပါနောက်တနည်းနဲ့ဝင်ရောက်နိုင်တဲ့နည်းလည်းရှိပါသေးတယ်အဲ့ဒါကတော့အသက်ရှူခြင်းနည်းနဲ့ပါပဲအသက်ရှူတာနဲ့ငါတို့ရဲ့ခန္ဓာကိုယ်တွေကိုဘာဖြစ်လို့ micro plastic တွေရောက်နေရလဲချို့လူတွေသိကျင်လာပါလိမ့်မယ်အဲ့ဒါကဘာလို့လဲဆိုတော့တချို့မတိုးတက်တဲ့နိုင်ငံတွေပေါ့ကျွန်တော်တို့အရှိတောင်အာရှကနိုင်ငံတချို့လည်းပါဝင်ပါပဲအဲ့နိုင်ငံတွေမှာဆိုရင်အမိုက်ကိုထိမ့်သိမ့်မှုမရှိဘူးမီးရှို့တယ်ဆိုရင်လည်းထိမ့်သိမ့်မရှို့တတ်ကြဘူးရှို့ထားလည်းမရှိကြဘူးအဲ့ကြောင့် plastic တွေကိုမီးရှို့တယ်အဲ့ plastic particle တွေကလေထဲရောက်တဲ့ဟာကိုလူတွေကပြန်ရှူတဲ့အခါမျိုးနဲ့ခန္ဓာကိုယ်တွေကိုရောက်တာပါပြီးရင်နောက်တစ်ချက်ကခုကကားတွေလည်းအရန်များလာတယ်တဲ့အတွက်ကြောင့်ကျွန်တော်တို့ကားတာယာက rubber တွေကလည်းပါလာတာဟုတ်အဲ့ဒါတွေကလည်းလေထဲကို particle နဲ့ပြန်ရောက်အဓိကတော့အများကြီးပါပဲဒီနှစ်ခုထဲကနေတော့ကျွန်တော်တို့ plastic တွေထွက်နေအောင်မဟုတ်စက်ရုံတွေကထွက်တဲ့ plastic အမှုန်တွေလည်းရှိမယ်နေရာတိုင်းမှာပဲ plastic ကတော့ပြီးရင်နောက်ဆုံးတစ်ခုနေရာနဲ့အောင်ကျွန်တော်တို့ skin အသားရည်တွေကနေဝင်ရောက်တာပါတချို့skin care product တွေနဲ့ချို့ရေချိုးဆက်ပြားရေးဘာညာရေးမှာဆိုရင်လည်းကျွန်တော်တို့ plastic ဘူးတွေပဲထည့်တာဟုတ်အမှအနေနဲ့များ plastic ကထိတွေ့ပါပြီအဓိကတော့အဲ့3လီနန်းနဲ့ပဲကျွန်တော်တို့ခန္ဓာကိုယ်ရဲ့ plastic တွေအများဆုံးဝင်ရောက်နေတာပါခုကဘယ်လောက်ထိအောင်ဆိုးလာလဲဆိုရင်လွန်ခဲ့တဲ့9နှစ်6နှစ်ကအဲ့လိုမျိုးတက္ကသိုလ်တွေရဲ့ဆေးဌာနပေါ့အဲ့လို medical ဌာန medical department တွေ research တွေလုပ်ကြတယ်အများကြီးပါပဲတကမ္ဘာလုံးမှာရှိတဲ့တက္ကသိုလ်တွေကသူတို့စုယုံပြီးတော့အဲ့လိုမျိုးသူတည်တနာရေးတဲ့အခါမှာခု2025 2026ခုတွင်းမှာမွေးလာတဲ့ကလေးတွေဆိုရင်သူတို့ကမွေးလာကနေက micro plastic တွေနဲ့မွေးလာတယ်လို့ပြောပါတယ်သူတို့ရဲ့ vessel လေးတွေ blood vessel သွေးကြောလေးတွေထဲမှာပြီးရင်ခန္ဓာကိုယ်ထဲကို plastic တွေဝင်နေတဲ့ပမာဏခုခေတ်မှာလွန်ခဲ့တဲ့နှစ်20ကျော်နဲ့ရှင်ရင်အရန်ကိုပိုများလာပါတယ်ဘယ်လောက်ထိအောင်များလာလဲဆိုရင်သူတေတီတွေပြောကြအရာဆိုရင်တော့5 gram ရှိတယ်လို့ပြောပါတယ်ဥမာ5 gram ဆိုတာဘယ်လောက်ထိလဲဆိုရင်ညင်တောင်ပြောရရင်ခုဒီ critical လောက်လေးရှိပါတယ်ဒါကျွန်တော်တို့ခန္ဓာကိုယ်ထဲကိုတပတ်ဝင်နေတဲ့ plastic တွေရဲ့ပမာဏပါပြီးရင်ဒီ micro plastic တွေကြောင့်လူတွေဘာဆိုးကျိုးတွေခံစားနိုင်ရလဲဘာယောဂါတွေခံစားနိုင်ရလဲဆိုရင်တော့အများကြီးပါဒါပေမဲ့အဲ့ထဲကတိတာထင်ရှားတဲ့ဟာတစ်ခုပဲပြောပြပေးသွားပါမယ်ပထမတစ်ခုကတော့ brain health လို့ခေါ်တဲ့ကျွန်တော်တို့အုံနောက်ကျန်းမာရေးပေါ့သွေးကြောတွေနေရာနေတစ်ဆင့် plastic တွေကအုံနောက်စီကိုရောက်အကြအုံနောက်ရဲ့ function အလုပ်လုပ်ပုံတွေနှေးကွေးစေပြီးတော့နောက်ဆုံးအရန်ဘယ်လောက်ထိအခြေအနေဆိုးသွားနိုင်လဲဆို Alzheimer ထိတောင်ဖြစ်နိုင်ပါတယ်ပြီးရင်နောက်တစ်ခုကတော့ကျွန်တော်တို့heart disease ဆိုတဲ့နှလုံးရောဂါတွေပါဖြစ်နိုင်တာပါဘာလို့လဲဆိုတော့ဒီသွေးတွေထဲမှာဒီ microplastic တွေရှိနေတဲ့အကြောင်းဒီကောင်တွေက blood circulation ကိုနှေးကွေးစေပြီးတော့နှလုံးကတေချာကောင်းအလုပ်မလုပ်နိုင်တာသွေးတွေကိုပတ်မလုပ်နိုင်တာမျိုးဆိုရင်နှလုံးရောဂါဝေဒနာခံစားမှုလည်းမြင့်တက်နိုင်ပါတယ်ပြီးရင်နောက်ဆုံးတစ်ခုကတော့ဟော်မုန်းမညီမျှမှုပါဒီ plastic တွေကကျွန်တော်ခန္ဓာကိုယ်ထဲမှာရှိနေတဲ့အတွက်ကြောင့်ဘယ်လိုမှကျွန်တော်တို့ရဲ့ဟော်မုန်းတွေ balance ဖြစ်ဖို့ဆိုတာတုံမလွယ်တော့ပါဘူးအဲကြောင့်ဟော်မုန်းတွေမညီတဲ့အတွက်ကြောင့်ဒေါသခိုက်လွယ်တာ
အစုံမှာပဲဟော်မုန်းမြင်တော့ဖြစ်နိုင်တာအများကြီးရှိပါတယ်ပြီးရင် internal inflammation လို့ခေါ်တဲ့ကိုရင်းရောင်ရမ်းမှုတွေလည်းဖြစ်နိုင်ပါတယ်ဒါကဘာလို့ဖြစ်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာဒီ microplastic တွေအများကြီးရှိနေတော့ကျွန်တော်တို့ရဲ့ immune system အများအား alert ပေါ့ဟဲ့အောင်မှာ plastic တွေရှိရယ်မင်းသတိထားနေမင်းဒီကောင်တွေကိုတိုက်ထုတ်ရမယ်ဆိုပြီးကျွန်တော်တို့ခန္ဓာကိုယ်ရဲ့ immune system ကိုယ်ခံအားစနစ်ကအများအားသတိပေးနေရပါအဲ့ဒီအတွက်ကြောင့်အရန်ကြာလာတဲ့အခါမှာကျွန်တော်တို့ internal organ ကျွန်တော်တို့အဆုပ်တွေဘာတွေခန္ဓာကိုယ်ထဲမှာရှိတဲ့ကလီစာတွေအစုံကရောင်ရမ်းပြီးတော့ရှည်မှာဆိုရင်ကျွန်တော်တို့တခုခုဆိုးရွားရာခံစားရနိုင်ပါတယ်နောက်ဆုံးအနေနဲ့ဒါ plastic တွေကိုဘယ်လိုကွာကွယ်မလဲကျွန်တော်တို့ဒီ plastic တွေနဲ့ကင်းရှင်းမှုကတော့လုံးဝမဖြစ်နိုင်ပါဘူးခုခေတ်အနေထားအရာရောဘာရောညာအောင်ဆိုရင်လုံးဝမဖြစ်နိုင်ပါဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့တက်နိုင်တာကာဝယ်ဖို့ပါပဲပထမဆုံးချက်အနေနဲ့ဘာကိုလုံးတင်လဲဆိုတော့ရေဘူးတွေကို plastic ရေဘူးတွေ plastic နဲ့ထည့်ထားတဲ့မုန့်တွေအဲ့လိုမျိုးဟာတွေကိုတက်နိုင်တဲ့များရှော့ချတာအကောင်းဆုံးပါပဲဥပမာဇွန်းတွေပါရဆိုရင်လည်း plastic တွေနဲ့မတုံးမနဲ့ကိုယ်မှာရှိတဲ့ဇွန်းတွေပဲတုံးပြီးစားရမျိုးပေါ့ဥပမာကျွန်တော်တို့ဆိုင်တွေပါကျွန်တော်မြန်မာပြည်အနေထားနဲ့ဆိုရင်လက်ဖေးစာနေလက်ဖေးဝယ်မယ်ဆိုရင်သူတို့လက်ဖေးစာထည့်ပေးမဲ့ plastic အိတ်နဲ့ယူတာထက်ကိုယ့်အရင်ကနေခွက်လေးနဲ့ယူသွားမျိုးပေါ့အလုပ်တော့ရှုပ်တယ်ဒါပေမဲ့ကိုယ့်အတွက်ကိုပဲလေနော်ဒုတိယတစ်ချက်အနေနဲ့ကတော့ plastic ပါထားတဲ့အစားအစာကိုဘယ်တော့မှ microwave ထဲပြန်မနှွေးသင့်ပါဘူးမီးပေါ်ထဲပြန်ပြီးမတွေးသင့်ပါဘူးဟုတ်တယ်ကုမ္ပဏီတွေကတော့ဒါကငါတို့ရဲ့ product က microwave ဖြစ်တယ်ငါတို့ရဲ့ plastic တွေက microwave လည်းဘာမှမဖြစ်ဘူးအဲ့လိုမျိုးပြောလိုက်ပါမယ်ဒါပေမဲ့ plastic is plastic က plastic ပါပဲနောက်တစ်ချက်အနေနဲ့ဆိုရင်ကျွန်တော်တို့ရဲ့ဝတ်ပုံစားပုံတွေကိုလည်းပြောင်းလိုက်လို့ရပါတယ်ဥပမာတဘာဝကနေပဲလာတဲ့တုံးမွေးပဲဝတ်တာမျိုးတို့ဝါကုန်းပဲဝတ်တာမျိုးပိုးသားပဲဝတ်တာမျိုးပေါ့အဲ့ဒါတွေကတော့အကောင်းဆုံးပါပဲဘာလို့လဲဆိုတော့တချို့စက်ယုံတွေကထုတ်တဲ့အဝတ်အစားတွေမှာဆို plastic ပါပါတယ်ပြီးရင်တော့ကျွန်တော်တို့မီးဖို့ကြောင်တွေထဲမှာရှိတဲ့ကျွန်တော်တို့ဓာတ်လေးတဲ့စင်းကြီးတုံး cutting board တွေကို plastic အစားကျွန်တော်တို့ဝါးနဲ့လုပ်ထားတဲ့ဟာကိုပဲဖြစ်အခြား neutral တသားနဲ့လုပ်ထားတဲ့ဟာကတော့အကောင်းဆုံးပါပဲအဲ့ဒါဆိုရင်တော့ကျွန်တော်တို့အစားတောက်တွေတဲ့ကျွန်တော်တို့နေ့စဉ်ချက်နေတဲ့ဟင်းတွေထဲမှာ plastic ပါဝင်မှုအရန်တိတိတတ်တာညော်နေသွားနိုင်ပါစေတယ်ဒီလောက်လေးဆိုရင်တော့ကျွန်တော်တို့ microplastic တွေကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ plastic တွေအကြောင်းနဲ့သူတို့ဘယ်လိုတက်နိုင်တယ်များရှော့ချမလဲဆိုတာကျမကြီးအတီလေးတစ်ခုလောက်တိုးသွားရင်ကျင်းနေပါပြီအားလုံးကျေးဇူးတင်ပါတယ်